ကိုဗစ်ကယောဂါအပြီးတောင်ကိုရီးယားဘက်ကိုထွက်ပြေးလာတဲ့မြောက်ကိုရီးယားနိုင်ငံသားဦးရေ196ဦးကနေတန်တမန်အထက်တန်းလွှာတွေနဲ့ကျောင်းသားဦးရေပိုများလာတာနဲ့အတူ3ဆအထိတိုးလာကြောင်းတောင်ကိုရီးယားက January 18ရက်ကြာသပတေးနေ့ကပြောကြားခဲ့ပါတယ်။ကျွမ်းကျွယ်နှစ်ချမ်းခွဲခဲ့တဲ့1950ခုနှစ်အလွန်စစ်ပွဲတွေကြောင့်မြောက်ကိုရီးယားကနေတောင်းနဲ့ချီတဲ့လူတွေတောင်ကိုရီးယားဘက်ကိုထွက်ပြေးခဲ့ကြပြီးအများစုကအိနီချင်းတရုတ်နဲ့ထိုင်းနိုင်ငံလိုမျိုးတတိယနိုင်ငံတွေမှာအခြေချခိုလုံနေထိုင်လာကြပါတယ်။ကိုဗစ်ကယောဂါကာလအတွင်းမြောက်ကိုရီးယားကနယ်နိမိတ်တွေကိုတင်းတင်းကြပ်ကြပ်ပိတ်ဆို့လိုက်ပြီးနောက်ပိုင်းတရုတ်နိုင်ငံနယ်စပ်ကိုဖျက်ချော်ပြီးထွက်ပြေးလွတ်မြောက်လာသူဦးရေဟာ2020ခုနှစ်ကစပြီးတိတိတသားကျဆင်းသွားခဲ့ပါတယ်။2021ခုနှစ်အတွက်တောင်ကိုရီးယားကိုရောက်ရှိလာသူဦးရေ63ယောက်ပဲရှိပြီး2019ခုနှစ်ကထွက်ပြေးလာသူ1049ယောက်နဲ့စာရင်90ရာခိုင်နှုန်းရောကျသွားခဲ့ပြီး2022ခုနှစ်မှာလည်း68ယောက်ပဲရှိခဲ့ပါတယ်။ပြီးခဲ့တဲ့နှစ်ကတော့တောင်ကိုရီးယားကိုထွက်ပြေးလာသူဦးရေ196ယောက်တည်ရှိကြောင်းနိုင်ငံရဲ့ပေါင်းစည်းရေးဝန်ကြီးဌာနရဲ့ကနဦးထုတ်ပြန်ချက်ကဲငန်းတွေအရသိရှိရပြီးကံယောဂအကျိုးကာလထက်တောင်ပိုများနေတာကိုတွေ့ရှိရပါတယ်။